ကမ္ဘာ့ဘဏ်ရဲ့အစဉ်ကန်စားအရမြန်မာစီးပွားရေးဟာ GDP 300ဂိုင်းနှုန်းတိုးလာမယ်လို့ခန့်မှန်းပေမဲ့ဒါဟာအခြေမခံသေးတဲ့နလန်ထမှုအဖြစ်ပဲရှိနေပါလိမ့်မယ်လို့ဆိုပါတယ် ISB မြန်မာရဲ့ဒီတစ်ပတ်မြင်ကွင်းကျဲမှတ်စုအစီအစဉ်မှာလက်ရှိမြန်မာစီးပွားရေးအခြေအနေတွေကိုအချက်လက်အခြေပြုပိုင်းခြားဖော်ပြထားပါတယ်ရှင်ဒီတစ်ပတ်မှာတော့ ISP ကပြင်ရောင်းဝန်းကနေနှစ်ပတ်တစ်ချိန်ဖြန့်ဝေပေးနေတဲ့ Insight Email မှာပါရှိတဲ့မြန်မာစီးပွားရေးအခြေမခံတာကိုဖော်ပြပါမယ်။ကမ္ဘာ့ဘဏ်က6လတာအတွင်းမြန်မာစီးပွားရေးစောင့်ကြည့်လေ့လာမှုအစီရင်ခံစာကိုမကြာခင်ကထုတ်ပြန်ခဲ့ပါတယ်။အစီရင်ခံစာအရမြန်မာစီးပွားရေးဟာ GDP 300ခန့်လုံးတိုးတက်မယ်လို့ခန့်မှန်းပါတယ်။ဒါပေမဲ့မြန်မာစီးပွားရေးဟာအခြေမခံသေးတဲ့နလန်ထမှု Fragile Recovery အဖြစ်ပဲရှိနေပါလိမ့်မယ်။ဒါဟာကိုဗစ်ကပေးမဖြစ်ခင်2019ခုနှစ်အခြေအနေကိုပြန်ရောက်ဖို့ဝေးနေမယ်လို့ဆိုလိုတာပါ Economic Intelligence Unit EIU ကတော့ကမ္ဘာ့ဘဏ်ခန့်မှန်းချက်နဲ့မတူတဲ့အမြင်ရှိပါတယ် EIU ကမြန်မာစီးပွားရေး GDP ကို 1.5 ခန့်လုံးကနေ 200 ခန့်လုံးလျှော့ချခန့်မှန်းပါတယ်နိုင်ငံရဲ့စီးပွားရေးအခြေအနေကတန်ဇာတာထုတ်လုပ်မှုဘက်ကိုပြန်လှည့်သွားနိုင်တယ်လို့ EIU ကဆိုပါတယ်မြန်မာပြည်ပပုံကုန်တွေမိပောင်ကျနေပြီလို့ EIU ကပြောထားပါဗျ။နှစ်လိုက်တိုက်တာမှုမှာပုံကုန်15ရာခိုင်နှုန်းကျသလိုဓာတ်ငွေတင်ပို့မှုကရငွေလဲကျဆင်းနေပါဗျ။ကုန်သွယ်မှုလုံငွေမြင့်မားလာပြီးဂျွန်လာအတွင်းမှာတင်အမေရိကန်ဒေါ်လာ1400လောက်ရှိနိုင်ပါဗျ။ဒီအခြေအနေတွေကြောင့်မြန်မာစီးပွားရေးဟာတည်ယံစာတထုတ်လုပ်မှုဘက်ပြန်လှည့်သွားနိုင်တာပါ။ပြည်ပပုံကုန်တွေကရလာတဲ့ငွေပေါ်စစ်ကောင်စီရဲ့ထိန်းချုပ်မှုကများပြားနေစေဖြစ်ပါဗျ။ပုတ်ကုန်ရောင်းငွေရဲ့65ရာခိုင်နှုန်းကိုတတ်မှတ်ငွေလဲနှုန်းတိုင်းပြန်လဲရမယ်လို့အရင်ကတတ်မှတ်ခဲ့ပါတယ်။ဒီချက်ဟာလုပ်ငန်းရှင်တွေအတွက်ကြီးမားတဲ့ထိုးနှက်ချက်ဖြစ်ခဲ့ပါတယ်။ဇူလိုင်23ရက်မှာတော့65-35မူကို50-50မူအဖြစ်စစ်ကောင်စီကပြောင်းလဲလိုက်ပါတယ်။လိုက်နာမှုမရှိရင်နိုင်ငံသားသုံးငွေစီမံခန့်ခွဲမှုဥပဒေနဲ့အရေးယူမယ်လို့လည်းဆိုပါတယ်။မူပြောင်းလိုက်ပေမဲ့ထိန်းချုပ်မှုဆက်ရှိနေတာကြောင့်လုပ်ငန်းရှင်တွေအခက်ကြုံနေရအောင်ပါပါ။ကုန်သွယ်မှုမှာအမေရိကန်ဒေါ်လာပေါ်မိကိုနေရမှုကိုရှောင်လွဲဖို့စစ်ကောင်စီဘက်ကကျင်းစင်နေပုံရပါတယ်။နယ်စပ်နဲ့ပင်လယ်ရေကြောင်းကုန်သွယ်မှုတွေမှာတရုတ်ရွံငွေစည်းရင်းဖွဲ့မှလိုင်စင်ပေးမယ်ဆိုပြီးတင်းကျပ်ထားပါတယ်။တရုတ်ရွံငွေနဲ့ကုန်သွယ်ပြီးရွံနဲ့ပဲအခွန်စည်းချက်မဲ့သဘောလည်းဖြစ်ပါတယ်။တစ်ဖက်မှာလည်း MFDB ဘဏ်နဲ့ MICB ဘဏ်နှစ်ခုကိုအမေရိကန်ကအရေးယူပိတ်ဆို့ခဲ့ပါတယ်။ဒီကရက်ကြောင့်ပြင်ပငွေလဲနှုန်းကအမေရိကန်ဒေါ်လာကိုကျပ်3,100အထိခုန်တက်သွားပါတယ်။ရေရှည်အတွက်တော့နိုင်ငံသားငွေသွင်းငွေထုတ်ကိစ္စတွေပိုကတ်လာနိုင်ပါတယ်။